ธรรมะธรรมบุทธะตังกาละวิกาละลักขณะนิพพานปัญญาเตยังอาวะบังตะโกแลเวเสยมะโกเตยมุญญะเพียงท้อท้องเยติรอมุปิฏฐะตอภะคะวะตออิตริยะธรรมยัตตาติริกามะปะยัตตามิบุญโณฉ่องลิ้นเนละเวปิสุณโณมุฏฐะตอตัตตะภะคะวะตอโตเมสวะพะยะตะเกณฑ์โกรอเมจิอา me amakan dia wadiana soja kono tutu mia namo ยอกิบังตุรกองนี้อานาปานะกรรมฐานကိုจิญญံပေါ်မြတ်အထုတ်လာခဲ့တာနေ၃နေเนาะခန္ဓာနာနေရယ်အနုပန္ဒနာနေရယ်ထပ္ပနာနေအဲ့တော့ခန္ဓာနာနေဆိုတာကဝင်လေထွက်လေပေါ်မှာ
ကနန်တင်ကြတက်ပြီးတော့မှတ်သားတယ်အနုဘန္ဒနာဤဆိုတာကအတုအရှိအစအလေအဆုံးသုံးပါးလုံးတိအောင်နော်ရှုပွားတယ်ပေါ့အနာပါဏစတိပါကနမိတ်အာယုံမှာစိတ်အတိကို အဲ့တော့နေ့သုံးနေ့မှာကဏနာနိကနေအစဉ်တစိုက်ရှုမှတ်ပွားများအားထုတ်လို့ပရိက္ခမသမာဓိကိုရလာခဲ့ပြီပရိဘာကနမိတ်ကိုရလာခဲ့ပြီတဲ့ခါကျတော့ပရိက္ခမသမာဓိကိုရပြီဆိုရင်ဥပ္ပဇာရသမာဓိကိုရဖို့ရအနုဘန္ဒနာနိကိုပွားများအားထုတ်တယ်ဥပ္ပဇာဓမ္မဓမ္မရရှိမှာယောဂီဟာထပ်ပနာနိကိုကြောင်းပြီးတော့အားထုတ်ရတယ် ဘာအတွက်လဲဆိုရင်အပ္ပနာတမာတိအတွဲလို့ဒီလိုနားလည်ပါနော်အပ္ပနာတမာတိဒီတော့ဥပ္ပဇာရတမာတိရရှိပြီးဖြစ်တယ်အာနာပါနပတိလိုက်ပြီးတော့အာနာပါနဆိုတဲ့နေရာဖြစ်နေတယ်ဆိုတဲ့အယောင်လင်းဟာတသားတည်းဖြစ်နေပြီတသားတည်းဖြစ်နေတာဖြစ်တော့ကြောင့်ဒီလိုပဲသုံးလိုက်တာပို့ပြီးတော့ရှင်းတယ်အာနာပါနပတိဘာကနမိတ် တော့အနာပါနပတိဘာကနမိတ်အာယုံမှာစိတ်ကိုစူးစူးဆိုက်ဆိုက်ကြီးထားပြီးတော့ကြည့်နေရတာဒါနားလေပေါ့နော်အဲ့ဒီအချိန်မှာလင်းနေလို့လဲစိတ်ဆိုစိတ်မှလုံးเสียမလို့နော်အယောင်အလင်းပဲပတိဘာကနမိတ်ပဲဝင်တာပဲထွက်တာပဲဆိုတာတွေပြောเสียပါမလို့တော့ဘူးစူးစူးရဲရဲစိုက်စိုက်စူးစူးမြဲမြဲမြန်မြန်နော်စူးစိုက်ပြီးကြည့်နေဖို့လားလိုရင်ပဲ ဇူးဆိုင်ပြီးကြည်နေဖို့လားလိုရင်နော်အဲ့တော့ဇူးဆိုင်ပြီးတော့ကြည်နေတဲ့အခါဘယ်လိုစိတ်နဲ့ကြည်ရမဒုံဆိုရင်ပီတိထင်ရှားတဲ့တိုင်အောင်နော်အရှုပ်ဆိုင်ကိုအားထုတ်မယ်အရှုပ်ဆိုင်လို့ပြောရင်ဒါတွဲပြီးတော့ပฏิဘာကလည်းပဲပါသွားတယ်နော်အဲ့တော့ပီတိထင်ရှားတဲ့တိုင်အောင်ငါသည် ဒီကြရတဲ့အတွက်ကိုမဟုတ်ပြီတော့ဘူးအဆိုင်ကိုအာရတယ်လို့အဋ္ဌိဌာန်လိုက်ပေါ့အဲ့တော့အဋ္ဌိဌာန်ပြီးတော့ပฏิဘာကနမိတ်အာယုံကြီးကိုစူးစူးဇဲဇဲကြည်ပြီးတော့နေတဲ့အခါယောဂီရဲ့တန်တမ်းမှာဝိတ္တဝိစာရပီတိဒုက္ခဧကကတာဆိုတဲ့အင်္ဂါ၅ပါးပေါ်လာမယ်မနေ့ကပြောခဲ့ပြီးပြီနော် ဒုက္ခဧကကတာအင်္ဂါပနပါဝိတ္တဆိုဒီကစိတ်ကိုခုနကအာနာပါနပฏิပါကနမိတ်အာယုံပေါ်ကိုရောက်အောင်ပုံပြီးတက်တဲ့သဘောအထူးကြောင့်ရပြလို့ပဲမလို့နော်နောက်တော့နာတိယမှာသိကြပါဆိုတာဒါတတိယအကြောင်းပြောတယ်ဘယ်တော့တခုကနှလုံးသွင်းမှာလို့ပြောတာဒါတတိယအကြောင်းအဲ့တော့ဒီ အာနာပါနပฏิဘာကနမိတ်အာယုံမှာတရိခာပြီးတော့စူးစူးဆိုက်ဆိုက်မပြတ်တမ်းပေါ်မြညာတမ်းကြည့်နေအဲ့လိုကြည့်နေရင်ကြည့်နေရင်ဒီအာနာပါနပฏิဘာကနမိတ်အာယုံပေါ်ကိုဒီစိတ်ကလေးရောက်ရောက်သွားရောက်တဲ့သဘောလေးဆွဲခေါ်သွားပြီးတကယ်တော့တွန်းတင်ပေးလိုက်ပြီးတကယ်တော့ဆောင်တဲ့သဘောလေးပါတယ်လေဆိုရင်ဉာဏ်ကျင့်အာနာပါနပฏิဘာကနာလက္ခဏာ အာရမဏဗိနိရောပနာလက္ခဏာဝိတ္တနော်အာရမဏဗိနိရောပနာလက္ခဏာအာယုရှိရကိုစိတ်ကလေးကိုတင်ဖို့ပေးတတ်တဲ့သဘောလေးကဝိတ္တေဟောဒါလေးသင်ချာဝိတ္တနော်တင်ဖို့ပေးတတ်တဲ့သဘောအဲ့ဒီဝိတ္တေသင်ချာပါလေဒါကဝိတ္တပြီးတော့ဗာသင်ချာလို့ဝိစ္စာဒါလည်းသင်ချာပါလေဝိစ္စာ အာရမဏအနုမစ္ဆနာလက္ခဏာလို့ခေါ်တယ်အာရမဏအနုမစ္ဆနာလက္ခဏာဒီအာရမဏပဲဒီပါကနမိတ်အာယုံကြီးပေါ်မှာပဲစိတ်ကိုကပ်ပြီးတော့ပါတယ်ဒါကိုသုံးသပ်တယ်ပေါ့နော်လင်းနေကြည်ရဲ့ဒီလိုမျိုးအလွန်တောက်ကနေတဲ့သဘောတရားလေးကိုပဲသုံးသပ်တဲ့သဘောနဲ့ကြည်ကြည်ရဲ့နဲ့သုံးသပ်တယ်အဲ့လိုလိုပေါ့နော်
ဲ့တော့ဘုရင်နဲ့သုံးသပ်နေတဲ့သဘောလေးဒီအနုမဆန္ဒအနုပစံတဲ့အဖာမန္တလေးလေးမဆန္ဒဆုံးနေတယ်ဆိုတော့သုံးသပ်တာပြောလူတရားဟာပြည့်စုံတဲ့တရားကိုတွေ့ပြီးဆိုတာပါပဲဘယ်လိုလဲဆိုတာဟုတ်နော်စဉ်းစားတာပဲတွေ့တာအဲ့တော့ဘာလို့သုံးသပ်တယ်နော်ဒါပါပဲဘယ်လိုလဲဘယ်လိုသုံးမှာမလဲတိုင်းကိုကြည့်ပြီးတော့စဉ်းစားလို့ပြောရင်ဒါဥစားပြရပါသုံးသပ်တယ်လို့ပြောပြောပါလေသုံးသပ်တာအဲ့ဒါကိုဘာလို့ပြောလဲဆိုဝိစာရဒီတော့ဒီအယုံနဲ့ပတ်သက်ပြီးသုံးသပ်နေပါတယ်ဒီအယုံကနေဒီစိတ်ပါလို့မှမရဘွာသွားတာနဲ့သုံးသပ်မှုပဲရှိတယ်เนาะသုံးသပ်ခြင်းနဲ့ဒီအယုံမှာဒီစိတ်ကကတ်နေတယ်အဲ့တော့သုံးသပ်တဲ့သဘောလေးကပါလေဝိစာရဝိတက်ကပါလေတင်ဝေးတဲ့သဘောနော်စိတ်ကိုတွန်းအားပေးအာရုံရှိရဖို့တင်ဖို့ပြတတ်တဲ့သဘောလေးအဲ့ဒီတင်ဖို့ပြတတ်တဲ့သဘောဒီကိုတဝိတ္တတိတင်ဖို့ပြတတ်သောအာရုံစိတ်ကလေးကအနုမဆန္ဒသုံးသပ်စိတ်ခြင်းဒါကိုပြောရလဲဝိစာရအဝိတ္တနဲ့ဝိစာရအဲ့တော့ဒီလိုတဲ့ဝိစာရတရားနာပါကြောင့်စိတ်ကပါတဲ့အကျဉ်းနှမှုဆိုတဲ့ပိဋိဖြစ်လာခௌတကပိဋိနဲ့ခဏိကပိဋိတစ်ခုခုသုံးမှာမျိုးလို့ခௌတကပိဋိနဲ့ခဏိကပိဋိနော်ပိဋိတရားပိဋိဆိုတာအဲ့ဒါကျဉ်းနှမ်းပိဏနာပိဋိဆိုတာယုတ်အာယုတ်အာနဲ့ဆိုတာပါပဲလေကျဉ်းနှမ်းလို့ဖြစ်ပါလေဒါကြောင့်ဟိုအစားအစာတွေနဲ့ဆိုတာမျိုးဆိုတာနော်စိတ်ထဲမှာကျဉ်းနှမ်းမှုတွေဖြစ်လာတယ်ကျင်းနံသဘောတရားဆေးရဒီအယုံပေါ်မှာကပ်ပြီးတော့တည်နေမှုကိုပါတယ်ကျင်းနံကျင်းနံအကြည့်ပေါ်ဖြစ်နေဒီဘက်ကတရားတော့ဘုံမှာမပြင်းတော့တရားဒီကတော့ပြီးသေးဘူးလားဆိုတာတွေ့တယ်ကတော့ပါတယ်ကျင်းနံနေရာအဲ့တော့ကျင်းနံတဲ့နေရာမှာဘုရားကဝိတိခဏိကပိတိဖြစ်လို့ရှိတယ်အဲ့တော့ဘုရားပိတိကျင်းနံမှုဆိုတာကဘယ်လိုလဲဆိုရင်ဟိုကတတိမွေးညီချာကျင်းနံမှုကြောင့်နော်နောက်ဦးကောင်းကြီးတွေကြည်လာတဲ့ခန္ဓာဝင်ကြီးတွေပွားအကျင်းနံမှုကြောင့်ဖြစ်တယ်ခௌတကပိဋိကြောင့်ဖြစ်တယ်အကယ်၍စိတ်နဲ့စိတ်နဲ့ဉာဏ်ဉာဏ်သာသာသဘောလေးဖြစ်နေတယ်ဟောကျင်းနံမှုကြောင့်နော်စိတ်နဲ့စိတ်နဲ့ဉာဏ်အမှုတွေဖြစ်နေတယ်ဆိုရင်ဒါကခဏိကပိဋိတစိမ့်စိတ်ဖြစ်ချင်တဲ့သဘောလေးအဲ့ဒါကိုခဏိကပိဋိဟောဒါလည်းကျင်းနှမှုကြီးပါပါလေပီတိကျင်းနှမှုကြောင့်ဖြစ်လာတဲ့ကျက်သိဝင်ရင်ထားတဲ့အကောင်းကြီးကြီးတဲ့ခန္ဓာကိုယ်ကြီးပွားဆိုတဲ့သဘောဟာအကျိုးဆက်တယ်နော်ပီတိရဲ့အကျိုးတွေခௌတကပီတိရဲ့အကျိုးတို့ခௌတကပီတိတို့တမ်းလိုက်ကျင်းနှမှုကြောင့်တစိမ့်စိတ်ချမ်းသာတယ်ဆိုတာကအဲ့ဒီလိုပီတိမျိုးကိုသူကျင်းနှမှုမျိုးကိုပါလာခေါ်တယ်ခဏိကပီတိကျင်းနှမှုကြောင့်ဖြစ်ပေါ်လာတဲ့အကျိုးဆက်ကိုကြည့်ပြီးတော့ပါပဲလေဒါကခௌတကပိဋိပဲဒါကသတိကပိဋိပဲလို့ဒီလိုဆုံးပြလိုက်တာနော်ယောဂီကတော့ဒါကခௌတကပိဋိပဲဒါသတိကပဲအဲ့ဒီတော့ပြီးတွဲပြီးတော့ပိုင်းခြားနေကြမလို့ပါဘူးဒါပြီးအောင်လုပ်ကြတာဒီလိုဖြစ်ရင်လည်းဒါပိဋိပါဒီလိုဖြစ်ရင်လည်းဒါပိဋိစာမေကဒီလိုဖြစ်တဲ့သဘောကိုဒီလိုခေါ်ဟိုလိုဖြစ်တဲ့သဘောကိုဟိုလိုခေါ်လို့ဒီလိုနာမည်တက်ပေးလိုက်တဲ့သဘောပါနော်ယောဂီကတော့ဒါကျင်းနှံ့ပြီးတော့ဒီလိုသဘောလေးနော်အဲ့တော့ကျင်းနှံ့ပြောင်းနေတဲ့သဘောဒီပါပါလေပိဋိဒီပဋိပါဒအာနာပါနပဋိပါဒနမိတ်အာယုလေးကမှကပ်ပြီးတော့နေရတာဖြစ်တယ်။ကျင့်တဲ့သဘောလေး။ဒါဖွာဖွာဖြစ်နေတာဘာလို့ပေါ့ဒီကြည့်။အဲဒီကျင့်တော့ပါလေ။ကိုယ်စိတ်ကပါအလွန်ချမ်းသာပြီးတော့။ချမ်းသာတာကပါလေတဲ့ဆိုဒုက္ခ။ချမ်းသာတာပါလေလေဒုက္ခ။စိတ်ကြီးတော့အာနာပါနပဋိပါဒနမိတ်အာယုမှတပါအခြားအိမ်မှာကြည့်နေတော့ဒီအာနာပါနပဋိပါဒနမိတ်ဒီမှာပဲတီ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 ပြီးတော့နေတာအဲ့ဒါကိုဧကကတ္တာသိကြည့်ပါလေအာနာပါနပတိပါဒနမိတ်အာယုံမှာတီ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 နေတဲ့သဘောတီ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 နေတဲ့သဘောအခြားဘယ်အာယုံမှာမယူတော့ဘူးဒီအာနာပါနပတိပါဒနမိတ်အာယုံမှာတီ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 နေတာအဲ့လိုတီနေတဲ့သဘောကိုပါလို့ပါလေဆိုရင်ဧကကတ္တာတမာတိကိုလည်းသုံးတယ်နော်ဒီလိုဆိုရင်ဝိတ္တရဲ့ဝိစာရရဲ့ဣတိရဲ့ဒုက္ခရဲ့ဣကတ္တရဲ့အင်္ဂါပါဏပါ
ဒီတော့ဒီငင်္ဂနာမှာအပေါင်းမှာပါလို့တက်တယ်လေเนาะမနေ့ကပြောခဲ့ပြီဝိတက်ကဘာကိုပဲနိုင်လဲသီနာမေတ္တာယုံကြည်မှုနေเนาะဒါရီကမေ့ရမယ်တရားမဟုတ်ဘူးเนาะနာပြီးတော့ကြောက်ရမယ်တရားမျိုးမဟုတ်ဘူးစောင့်ထားရမယ်တရားမျိုးဝိတက်ကဘာကိုပဲနိုင်လဲသီနာမေတ္တာကိုပဲနိုင်ဝိစာရကဘာကိုပဲဝိစီကိစ္စကိုပဲနိုင်ပိဋိကပါလို့ပဲ။ရာဝတ္တိဝရဏကိုပဲ။ဒုက္ခကပါလို့ပဲ။ဘုဒ္ဓေသာနဲ့ဘုဒ္ဓဆာကိုပဲ။တမာရိဘုခေါ်တဲ့ဣတိကတတရားလေးကပါလို့ပဲ။ကာမိသံဃာကိုပဲ။ဒီလိုနာလေ။ယံကြောင့်မဝိတက်ကပါလို့ပဲ။ဝိသာရကပါလို့ပဲ။ဝိသိကေ။ဓာနိဝရဏပိဋိကပါလို့ပဲရပါပါဒုက္ခကပါလို့ပဲပါလေဥပ္ပစ္စာဥပ္ပစ္စာပါလို့ပဲတမာတိကပါလို့ပဲကာမိစ္ဆန္ဒကိကတာလို့ခေါ်ရဲเนาะတမာတိတရားလေးကကာမိစ္ဆန္ဒကိုပဲတယ်လို့နားလည်ပါဒီလိုနဲ့ကောင်းပြီဒီဆိုင်ကနာမကသူတို့ရဲ့ပฏิပက္ခသူတို့ရဲ့စัจဉ္စေသူတို့နိုင်ရနိုင်ရဒီဝရဏတရားတွေပဲယောဂီရဲ့စိတ်ထဲမှာဒီဝရဏတရားတွေတော့အကုန်လုံးရှင်းသွားတော့ရှင်းသွားတော့ဝိတ္တဝိသရာဝိတုကအိဋ္ဌကတာဆိုရဲပฏิပါကနမိတ်အားလုံးကအကြောင်းတမ်းပြီးတော့ရပါတယ်ဒီအင်္ဂါ၅ပါးကဆိုင်ရဆိုင်ရဒီဝရဏကိလေသာတွေကိုပယ်ထားလိုက်တယ်ပယ်တတ်တယ်ဆိုအကျဉ်းမဲ့ဟုတ်ဘူးเนาะအခိုက်တယ်ပယ်တတ်လိုက်ပယ်တတ်လိုက်ညောင်းနေနေနေလိုက်တော့เนาะအဲ့တော့ဒီနိဝရဏတရားတွေရင်းပြောက်သွားတဲ့ချိန်ဘုဒ္ဓနာဘာသင်္ချာတော့ဆိုရင်အဲ့ဒီ၅ပါးတဲ့ကဝိတ္တဝိသရာပိဋိဒုက္ခဧကကတာဆိုတဲ့အင်္ဂါ၅ပါးတဲ့ကလွန်လောင်တဲ့တဲ့ထူးထူးထည့်ထည့်ပေါ်လွင်သင်္ချာနေတာကပိဋိတရားပြောပါတရားပိဋိတရားအပေါ်လွင်သင်္ချာတယ်ပိတာလည်းပဲအင်္ဂါ၅ပါးလုံးတရားရဲ့ဖြစ်တာမှန်ပေတော်လဲတဲ့တကယ်ဥဆောင်နေတာကဘယ်လိုလို့ပိဋိတရားအဲ့ဒီပိဋိမှာဘယ်လိုအမျိုးသားတွေဆိုရင်ခௌတကပိဋိနဲ့ခဏိကပိဋိပြောပါနဲ့ပါခௌတကပိဋိနဲ့ခဏိကပိဋိဒီနှစ်ပါးသိစားအဲ့လိုတရားနေတဲ့ခဏိကကိုကြည့်ပြီးတော့ပိဋိလောင်းတဲ့ဆိုင်က၅ပါးကိုကြည့်ပြီးတော့ဗာဇံလို့သတ်မှတ်ရတယ်ဆိုတော့ဗာဇံသတ်မှတ်ပါပြောဗာဇံသတ်မှတ်ဗာဇံသတ်မှတ်အဲ့လိုအာလုံးရရအောင်ကြိုးစားတာကိုဒါကအတိကံမိကပုဂ္ဂိုလ်လို့ခေါ်တယ်။ဇံမယဟုတ်ရဲ့ပုဂ္ဂိုလ်ကဇံရအောင်ကြိုးစားလို့ဇံရသွားရင်အတိကံမိကဇံအတိကံမိကဆိုသိဥ်သွားရတယ်နော်ဇံရဲ့။ gain ဉာဏ်ရတဲ့အခါအဲ့ဒီဇံကတော့ဝိသိတိချရှိပါတာပရိနာဥပဇာလို့လို့ဘုဒ္ဓရုပ်ကိုဆိုတော့ကာမဇောတွေတားတယ်။အဲ့ဒီကာမဇောတွေပရိနာဥပဇာလို့လို့ဘုဒ္ဓရုပ်ကနားသူကဒီဇာမဝိသိတိမှာဒီတိုင်းတော့ကြောက်လို့မရအောင်နော်ပြီးရင်ဘဝနဲ့တိုက်တိုက်ကြည့်ထုတ်တယ်လို့ပြောတာဒါအဋ္ဌကံကဇာတဝိသိတိဒါကတော့အဘိဓမ္မာလေးနည်းနည်းလေးအညွှန်းပြတဲ့သဘောတော့ပါဒါဟာအဘိဓမ္မာစာပေသင်ကြားကိုမဟုတ်ဘူးအကယ်၍ဣကပုဂ္ဂိုလ်ဆိုရင်ပြိဋ္ဌာန်ဆိုတာလို့ကြံပြောတော့ဥပဇာမှုတော့ဘုဒ္ဓဘုရားသုံးချက်နဲ့လားပြီးရင်ဇံပေါ့ဇံပြီးရင်ဘဝကြောက်ဒါအတိတံမိကဝိသိပထမဆုံးရလာတဲ့ဇံအဲ့ဒီရလာတဲ့ဇံနော်အဲ့ဒီဇံကထလာပြီဆိုလို့ရှိရင်ဟောအဲ့ဒီဇံကထလာပြီဆိုရင်ဘာဝင်လာလဲပစ္စဝကနာဝိသိဆိုတာလာပါလေဘာဝိသိလဲပစ္စဝကနာဝိသိလွယ်အောင်ပြောရအောင်ဇာနာဝိသိပေါ့နော်ဇာနာဝိသိရဲ့နောက်ကဇံကထလာပစ္စဝကနာဝိသိဝိသိဆိုတာစိတ်စိတ်တော့နော်ပြီးလို့စိတ်ဒီတော့ပထမဆုံးရလာတဲ့ဇာနာဝိသိဟောအာတိကံမိကဇာနာဝိသိအဲ့ဒီအဲ့ဒီညာပြီးတဲ့ဇံကိုထပ်ပံတလဲနဲ့ဝင်စားမယ်ပေါ့နောက်တကဝင်စားမယ်နောက်တကဝင်စားတယ်နောက်တကဝင်စားတယ်အဲ့ဒါကတမပစ္စနာဇာနာဝိသိလို့ခေါ်အာတိကံမိကဇာနာဝိသိလို့ပြည့်တယ်တမပစ္စနာဇာနာဝိသိ
ဆံမဲ့ဖြစ်ဖြစ်ဘုရားအောင်ဘုရားလို့ရတာလည်းဆံမဲ့ဖြစ်ဖြစ်ဒါအတူတူပဲနော်ဘုရားပြန်မှာရအောင်ဒါကိုတာဓိကံမိကဆန္ဒကိုကြည့်လို့ပြောလိုက်တယ်ယံကြီးတဲ့ဆံကိုပြန်ပြီးတော့ဝင်စားတာကိုတမာပစ္စနာကိုကြည့်နော်ဒီလိုပြောလိုက်တယ်ဆံဆံလို့ပြောတယ်ဒါတော့ဝင်စားတာနဲ့ပထမဆုံးရအောင်တာဒါလေးကိုပြောတာဒါတော့ဒီအရေးကြီးပါနော်ဆိုလိုတာကအဲ့ဒီဇာမနေထတာလေအာတိကံကဇာမနေလို့ထတာဝင်သားတဲ့ဇာမပဲထတာဝင်သားပြည့်ဒီတိုင်းမှာတော့တစ်လျှောက်လုံးမှနေလို့မရပဲနော်အဲ့တော့ဒီဇာမနေပြန်ထတာထလာတယ်ဆိုတာဒီတာမန်စိတ်ပြန်ဖြစ်လာတယ်ငကိုစိတ်အနေထားမျိုးပြန်ပေါ်လာတယ်ကာမစိတ်တွေပြန်ပေါ်လာတယ်ပေါ့နော်ကာမစိတ်တွေပြန်ပေါ်လာတယ်အဲ့တော့ဇာမနေထတာလေဆိုတဲ့အခါကျတော့အဲ့ဒီထလာတယ်နော်ထလာတယ်အနေထားမှာပါဒီလိုဆိုပစ္စဝကနာဝိသိဆိုတာနော်ဒါပစ္စဝကနာဆိုတာဇံရဲ့အင်္ကာတွေကိုစင်နေတာပြောပါရစေဇံရဲ့အင်္ကာတွေကိုစင်နေတာပစ္စဝကနာတို့မဲ့မက္ကဝိသိဒီမှာလည်းကြည့်ပါမက္ကနံပရာပလသမကမယေနောက်မှာပုံစံနဲ့တဲ့တော့ဉာဏ်ကြောင့်ရောက်ပြီးသောပြီးတဲ့အခါမှာဓမ္မတာအပ်တဲ့သစ္ဆောကနာကိုကြည့်ကြတာပါရပဲ။နော်။သစ္ဆောကနာကတော့ဆင်ခြင်တာ။ပြောပါတော့ဗျာ။ဆင်ခြင်တာ။အဲ့ဒီဆင်ခြင်မှုသဘောတရားကြီးပေါ်လာတယ်။အဲ့တော့သစ္ဆောကနာဝိတိလို့။ဘုမာရောဓမ္မတာအပ်တဲ့သစ္ဆောကနာဝိတိ။ဒီမှာတော့အာတိကံမိကနောက်မှာတော့ဒါသစ္ဆောကနာဝိတိလာပါတယ်။ဝင်သားတဲ့ဇာယံနောက်မှာတော့ရဲ့အလိုဆန္ဒဒါရင်စင်နေလို့ဆိုတာတော့ရပါပဲ။ဒါပစ္စောကနာဝိကြည့်လို့။အဲ့တော့ဒိဋ္ဌိဝကနာဆိုတာစင်ကျင်တာ။ဘာလို့စင်ရင်တော့ဆိုရင်ဒီများမှာဇံရဲ့အင်္ဂါတွေကိုစင်ကျင်တယ်။ပြောပါရင်အားလေး။ဇံရဲ့အင်္ဂါတွေကိုစင်ကျင်တယ်။ဒီလိုဆိုယောဂီတွေပြောပြမှတ်ထားတယ်။ပထမဇာရရှိဝိသားပြီးတော့ပထမဇာနာခတ်ပါလေ။ဘာလို့ရမလဲ။ဇံရဲ့အင်္ဂါတွေကိုစင်ကျင်ပေးရမယ်။ပြောပါရင်အားလေး။စေငင်းနဲ့တာဒီစိတ်ကိုအာယုံပฏิအာနာမနာပฏิပါဒနမိတ်အာယုံကိုပေးတတ်တဲ့သဘောလေးကြီးဖြစ်တယ်လို့စဉ်းညာကိုပေးတဲ့သဘောလေးကိုပါလို့ဖြစ်တယ်ပဲဒါစိတ်ကတော့အာနာမနာပฏิပါဒနမိတ်အာယုံမှာတုံ့သက်စဉ်းညာနေတဲ့သဘောလေးကြီးပါပါလေဒီစာပါပထမနိုင်တယ်လောက်ပေါ့နော်ငါးမျိုးလုံးတော့ရချင်မှရအောင်လေဒါကြောင့်ဝိတ္တကောစဉ္ညာဏလေးဒါရှိကောင်းရှိနေတယ်။ဝိဇ္ဇာကကြောပြီးစဉ္ညာဏမျိုးလည်းရှိကောင်းရှိနေတယ်။ဆိုလိုတာကတော့အကုန်လုံး၅မျိုးလုံးအစာပိုင်းပဲလုပ်နေတယ်နော်။တစ်ခုချင်းကိုပဲတစ်ခုချင်းတော့မှာပေါ်လျံပေါ်လျံလေးစဉ္ညာဏလိုက်နော်။ပိုပေးတတ်တဲ့သဘောလေးဆိုရင်ပါတယ်လေ။ဩဝိတ္တပဲစဉ္ညာဏ။နောက်ကစဉ္ညာဏ်မှုသဘောလေးသိချားလိုက်ရင်ပါတယ်။ဝိဇ္ဇာပဲကျင်းနံ့ကိုသဘောတရားရင်ချိန်ချတဲ့သဘောလေးဒီဒီပဲ။ဆန်းလာတဲ့သဘောလေးဆိုရင်ဒုက္ခပဲ။တည်နေတဲ့သဘောလေးဆိုရင်ဧကကတာပဲ။ဒီလိုဇာယအင်္ဂါတွေကိုနိုင်တော့ဆင်ញင်ပေးရတယ်။ဒီလိုဆိုရင်တော့ဒီနေ့ပြစ်တဲ့လက်ဒီဇံရအောင်ဘွားဇံဝင်စားဇံမထလာပြီးပါလို့ရတယ်။ဇံရဲ့အင်္ဂါတွေကိုဆင်ញင်ရမယ်။ကဲဆင်ញင်ကြည့်လိုက်တော့အာယုံပေါ်တည်ပြီးတဲ့သဘောလေးနော်သင်္ချာလေသင်္ချာလေနော်ဉာဏ်ထဲမှာသင်္ချာလေတော့ကိုယ်စဉ်းစားတယ်ဝိတ္တပဲလို့စဉ်းစားတယ်အနာဝနာပฏิပါဒနာမိတ်အာယံပေါ်မှာတုတ်တဆင်းနေတဲ့သဘောလေးဉာဏ်ထဲမှာသင်္ချာလေတော့ကိုယ်စဉ်းစားတယ်ဟောဝိသရာပဲဝိသရာပါလားနော်ဉာဏ်တဲ့သဘောလေးသင်္ချာလေနော်အဲ့လိုဉာဏ်တဲ့သဘောလေးစိတ်ပြီးမွေးနေထားပြီးတော့ဉာဏ်တဲ့ဘုကောင်းကြီးကြီးပြီးတော့ဉာဏ်တဲ့ခန္ဓာကိုယ်ကိုပွားပြီးတော့ဉာဏ်တဲ့တစ်စိတ်စိတ်ဒီချမ်းပြီးတော့ဉာဏ်တဲ့ဆိုတဲ့သဘောလေးအော်ဒီဒီပါမှာဘုဇိနဘာမောအချမ်းပြီးချမ်းသာလေရပါချမ်းသာမှုသဘောချင်းချမ်းနေပါလေဒုက္ခပါလားဆိုရတာဒီဒီဒီကြည်နေတဲ့သဘောချင်းချမ်းပါလေဧက
မနေ့ကပြောခဲ့တဲ့တိုင်ပြည်ညာပွားများအားထုတ်လို့ဆံကိုရဇံဝင်သားလို့ပြီးတယ်အဲ့ဒီဇံဝင်သားလို့ရလာတဲ့အခါဇံကနေထလာပြီဆိုရင်ပါလို့ရမလဲဇံရဲ့အင်္ဂါကိုဖြေကြတဲ့ဇံရဲ့အင်္ဂါတွေကိုစင်နေရမယ်ဒါကိုပါလို့ယသဝခဏဝတိဘောထပ်ပံတလဲနဲ့လုံးရမယ်လို့ဝတိဘောဆိုတာထပ်ပံတလဲနဲ့ပြည့်လို့ဆိုရဲရှိမဝတိဘောဝင်သားကြီးရဲ့ဝင်သားကြီးနဲ့ဆင်နေတာနော်ဇံရပြီးတိုင်းဇံရပြီးတိုင်းဇံဝင်သားပြီးတိုင်းဇံဝင်သားပြီးတိုင်းဇံမထတာရင်ထပ်ပံတလဲနဲ့ဆင်နေရလို့ပြောပါတော့လေပစ္စဝကနာဝတိဘောအဲ့လိုဆင်နေရင်ဆင်နေရင်လည်းမာမျိုးလုံးတစ်ပြန်နဲ့ထိရှားပါမှာပဲဝိတကောဝိสารမောပိတိယောဒုက္ခယောအိပိကတာယပိင်္ဂမံကိလို့ထေချလာပြီဆိုရင်ဟောဒီဘက်ကတင်ပြီးလိုက်တာလေတော့ဝိတက်ပဲသုံးတန်ဆင်းနေမိတာကဝိสารပဲเนาะကျင့်တတ်နေတာကပိတိပဲရှားမှာပြရတာဒုက္ခကိုတည်တည်တဲ့သဘောကဟောသမာဓိအိပိကတာပဲဒီလိုဆင်းနေနိုင်တဲ့ဆိုရင်တပိရှိပါလိတ်ကျင့်လို့လုပ်တယ်ဝတိဘောဆိုတာတော့အမှန်တကယ်လည်းပါလို့လိတ်ကျင့်ပြရတစ်ချိန်တစ်ချိန်တော့လုပ်ပြီးတော့ငါးနဲ့မခိုက်ဘူးဘလုံးနဲ့တော့ဘယ်ဟာမှမရဘူးသာလေးတော်တော်မှာတကယ်တကယ်ပြရမယ်အလုံးညာကောင်းပါရမှာဟုတ်တယ်ညာမကောင်းတဲ့ပုဂ္ဂိုလ်ဆိုပါတော့ထပ်ပံတယ်လေကြည်ရမှာရမှာဟုတ်တယ်တကောက်နှကောက်လေးပတ်တိယုံနဲ့မရဘူးလို့တော့ပြောလို့မရဟုတ်တယ်ဘာသာပညာရောသိစီလာနဲ့သင်ကြားပေးရတာလေဒါတော့မှလက်တွေ့လုံးနဲ့ပြန်မှာတခါလဲလက်တွေ့သင်တန်းဆိုတာလေသိရသေးတယ်နော်ချက်ချင်းကြီးအသုံးချမရသေးဘူးကြားကျင်နိုင်နေအောင်ဒါလက်တွေ့ပါတယ်ဟိုတီပေါ်လို့တော့ပါလို့ပေါ့ပစ္စဝကနာဝတိဘောပြောရတယ်ပစ္စဝကနာဝတိဘောနောက်တစ်ခါကြည့်ကြည့်အာဝစ္စနာဝတိဘောဆိုအာဝစ္စနာပြောရတယ်အာဝစ္စနာဝတိဘောဒီအာဝစ္စနာဆိုတာကမနောထဲမှာဖြစ်တဲ့အရာပါနော်မနောဒါရဝစ္စနာဒါလည်းပဲပစ္စဝကနာကိုယူနော်မနောရကအာယုံကိုဆင်ញင်မနောနော်အဝိဇ္ဇနာဝတိဘောတဏှာနဲ့ဆင်ញင်ပါလေပစ္စောကနာဝတိဘောဒီလိုဖတ်ချပြီးတော့နားလေတကယ်တကယ်တော့ဒီနှစ်ခုဟာအတူတူပဲဒီဆိုင်ရရအဝိဇ္ဇနာဝတိဘောဆိုတာလေဆင်ញင်ပစ္စောကနာဝတိဘောဆိုတာလေဘာလို့လဲဆင်ញင်တာတဏှာနဲ့ဆင်ញင်တာလေမနောထဲမှာရှိနေတဲ့အရာကိုဆင်ញင်တာဒီနှစ်ခုဟာအတူတူလို့သဘောထားရရသူလိုလာတော့မနောဒွာရနဲ့ဆင်နေရင်နော်မနောဒွာရဝဇန်စိတ်နဲ့ဆင်နေရင်အဝဇ္ဇနာဝတိဘောလို့တော့ခေါ်တယ်ညာနဲ့ဆင်နေရင်ပစ္စဝကနာဝတိဘောလို့ဒီလိုလေးသုံးလိုက်ပါဆင်နာကတော့ဆင်နေတာလည်းဒီနော်ဆင်နေတာကတော့ဆင်နေတာလည်းဒီစိတ်နဲ့ဆင်နေတာနဲ့ညာနဲ့ဆင်နေတာပြောပါနဲ့ပါညာနဲ့ဆင်ဒါလေးတချို့ယာယီတို့တိုင်းရိုက်ကြည့်ပြီးတော့ဆင်နေတာလေအဲ့ဒါဆင်နေလို့ပေါ့နော်တချို့ယာယီကတော့ပြန်ပြီးတော့နှလုံးသွင်းဆင်နေတာရှိတယ်လေအဲ့ဒါဘာလို့ပေါ့ညာနဲ့ဆင်နေကိုယ်ပြန်မှုရတယ်တော့ပေါ့ဒါဆိုတော့နှမျိုးလုံးမှာပေါ့ပါလေဆင်နေတာအဲ့ဒါနှမျိုးလုံးဆင်နေတယ်ဆိုတော့ဒါအဝိဇ္ဇနာဝတိဘောပဲဒါကပစ္စဝနာဝတိဘောပဲလို့နှမျိုးတွေခွဲခြားနေတော့ပဲနဲ့တာမန်ယောဂီတို့မှာပါလို့ရဣတိကအဖြစ်ဖြစ်ပဲဣတိကဝိစာရာဣတိကပိတိပဲဣတိကဒုက္ခပဲဣတိကအိကကရာပဲလို့သိစင်ကျင်တန်ရေကိုပဲဒါဘယ်တော့သွားပြီဝတိဘောအခုတော့အကျုံးဝင်သွားတယ်နော်ဒီလိုနားလည်သွားရင်တော့ပါဒါသာရှိတိုင်းပြောရတာဝတိဘောအခုနော်အဝိဇ္ဇနာဝတိဘောနဲ့ပြောပါရစေပြစ္ဆဝကနာဝတိဘောတို့ကြည့်ကြောကြည့်ပါလေအဝိဇ္ဇနာဝတိဘောနဲ့ပြစ္ဆဝကနာအဲ့ဒီဉာဏ်ရဲ့အင်္ဂါတွေကိုဆင်ញင်မှုကြွကျင်လာပြီဆိုတဲ့ပုံပေါ်တရားပထမဆုံးသာအောင်သိချင်တော့ဇာဝင်သားလိုက်ထလာလိုက်ဆင်ញင်လိုက်နောက်တော့ပါလေဇာဝင်သားလိုက်ထလာလိုက်ဆင်ញင်လိုက်ပေါ့အတော့ကြွကျင်သွားပြီပေါ့နိုင်ငံင်းင်းဖြစ်သွားပြီပေါ့အချိန်များသွားလေလေဝင်စားဆင်ញင်ပြုလုပ်ပြီးသွားခဲ့ပြီဆိုရင်ဒီဝတိဘောနိုင်ငံင်းပြီပေါ့ဗျာဆင်ញင်မှုဝတိဘောနိုင်ငံင်းပြီအဝဇ္ဇနာဝတိဘောနဲ့ပစ္စဝနာဝတိဘောနှစ်ဖက်နိုင်နေပါပြီဆိုပါလို့ပဲလေညံညံဆန်းဆန်းဝင်စားနိုင်အောင်လို့
ချိန်မရွေးဝင်စားနိုင်အောင်လုပ်ပြောရလဲအချိန်မရွေးဝင်စားနိုင်အောင်လုပ်ဟောဓမ္မယုံပေါ်တဲ့ဇူးအွန်လိုင်းဆိုတဲ့အချိန်လေးမှာခိုင်းအဲ့ဒီခါလေးမှာဝင်စားနိုင်တယ်ဆိုတာကတော့ဒါမှသူစမ်းမှုပဲဟုတ်တယ်အထူးစမ်းမှုနေရာနဲ့အချိန်တိုင်းမှာဝင်စားနိုင်အောင်လေ့ကျင့်ဖို့လိုတယ်နော်ကဲတန်းချောင်းရင်လည်းခဏရက်လိုက်တယ်ရက်တဲ့ချိန်တော့မှတခါတယ်ဝင်စားနိုင်အောင်လေ့ကျင့်လိုက်ရဒီလိုလေ့ကျင့်တာနော်ဟုတ်တယ်ဟုတ်တယ်အဲ့တော့အချိန်တိုင်းနေရာတိုင်းမှာဝင်စားနိုင်အောင်လေ့ကျင့်တယ်တို့အဲ့ဒီလိုလေ့ကျင့်သွားမှသာပြန်နော်အရေးပြောင်းရအလုပ်ချလို့ရတယ်ဘုဒ္ဓလက္ခဏာကြောက်ရအောင်ဇက်တယ်ဇက်တော့ဇက်တော့ဒုတိယလောက်ဒီမောင်ဝန်တော်တွေမှာတောင်းပြီးတော့ယတိနော်သားများဆိုယတိတောင်းလို့ပြီးတော့ဇံတရားကြီးကျင့်ဇံပိန်ရဲ့သမာဓိတွေနော်ရအဲ့ဒါကိုမိုးလေးလာရောက်လာတဲ့အခါသူကရှက်လာတော့တဲ့မှာနေတဲ့လေးလာဆိုရင်မြို့ရပြန်ခိုက်ရခြင်းစားပေါ့ခန္ဓာကိုယ်ကျော်တော့တော့အစင်းကြီးဖြစ်လာတဲ့အချင်းကြီးအစားကြီးအငန်တက်နဲ့အချင်းကြီးတို့ကတည်းကခန္ဓာကိုယ်ကခြုံပတ်ခြုံစုံလေးဖြစ်တယ်။အဲ့ဒီအတွက်မြို့ရပြန်တက်ရတယ်။ပေါ်တိုင်းမှာလည်းနေလို့မရဘူးနော်။မြို့ရကပြန်တက်ရတယ်။အဲ့ဒါလည်းတော့ဘာရနေတယ်ရှင်ပြန်ကသူ့ကြည့်ရတာကိုတော်ပြောရင်နော်။အဲ့တော့ရှင်ပြန်ကသူ့ကြည့်ရတော့နန်းထဲနဲ့အမြဲတမ်းသူ့ဆုံးကတ်တယ်။ဆုံးချိန်ကြလာပြီဆိုရင်တပိတ်လေးနဲ့ကကြောက်ပေါ့။အဲ့တော့သူကကောင်းမင်္ဂလာနဲ့ရဲတဲ့သူကဒီနန်းတော်ထဲနဲ့ဆုံးအောင်နန်းတော်ထဲနဲ့ဆုံးအောင်ပြောတယ်တဏှိရောအချိန်ကာလအရှင်ဘုရင်ကရှေ့တန်းတက်သွားတယ်ပြန်နန်းတော်ကပြောပြန်တယ်နော်ဒီတရားကြီးကအာမူပြားကြီးရဲ့နော်အတရေကလည်းအလုံးကြီးတဲ့ဝိပရုပ်ရည်ပြင်လာကလည်းအလုံးတတ်တတ်ပြန့်ပြန့်ဖြစ်တယ်အရွယ်ကလည်းကောင်းတယ်ဝက်ထားတဲ့ဝက်သားကလည်းကြီးအလုံးတော်ကောင်းမွန်တဲ့ကျုံမွန်နေတဲ့ဝေသဝေသရှင်မင်းကြီးကရှင်တန်းတော်ကညီမာတာလေမိဖုရားကရှင်တန်းသွားမလို့ငါဆရာရသိစိုးကြီးရောက်လာရင်ဆောင်းလို့တွေးပါဆောင်းလို့အဲ့ဒါတော့ဆောင်းဝယ်မပြည့်စုံနဲ့ဒီကြမှာပဲမိဖုရားရဲ့ဘင်းရဲ့အမှားကြောင့်တော့အဲ့ဒါနေတဲ့လူကညောဆောင်းတော့အဲ့တော့တနေ့မှာတော့ညနော်ဒီနန်းတော်ကတို့ဘုရားရဲ့ကြည်ကောင်းငင်မနေလားပြီးတော့ခြင်းပေါက်ကတွေဝင်နန်းတော်ရဲ့ခြင်းပေါက်ကဝင်အဲ့ဒီနေရာဆောင်းဆောင်သူ့ဖို့ဆိုပြီးတော့စောင့်နေကြမိဘကြီးကနည်းနည်းလေးအဝတ်စားလေးကိုပြီးတဲ့ရင်ဆင်ပြီးတော့ပေါ့လေရေမို့ကျော့နော်အဝတ်စားလေးပါလေဝတ်ပြီးတော့ပြီးလိမ့်ပြီးတော့အဲ့ဒီမှာစောင့်နေတာစောင့်ရင်းစောင့်ရင်းနဲ့အိတ်ချင်းစိတ်ပေါက်လာတော့တလောင်းပေါ်မှာခဏလေးလှဲလိုက်ဝိနာမှာတော့ဘုရားဆောင်းအစင်နဲ့တော့ဆင်းနေအဲ့ဒါနဲ့ကောင်းကင်ဘုရားကနေကြွလာပြီးတော့ဗြဟ္မကဝင်တဲ့လူပြားလောက်တော့လေနဲ့လျော်ဒီသင်္ကန်းနဲ့ဖတ်တဲ့အတန်လေးကြားလိုက်တော့ဆက်ကနေကြားလိုက်တော့ဖတ်ကနေကြားလိုက်တော့ဒါမှတလုံးမှာခဏပြေးနေတဲ့ဘုရားကြီးကလည်းဟာဆရာကြီးကကြွလာပြီလေအစောတလင်ထားလိုက်တာအလွန်လုံးညံ့ကြောင်းပတ်တဲ့ဘဝကိုဝတ်ထားစဉ်းစားကြည့်ပေါ့အမှတ်တံတွေထားလိုက်တော့ဘဝကျသွားတယ်နော်အဝေကျသွားတော့အဲ့ဒီမှာရတင်းဘောကနေကောင်းရင်ကြီးကဝင်လာတဲ့ဘုရားတော်ရဲ့ပြည့်ကြီးကလည်းပဲအမတ်တမဲ့သွားပြီးတော့ကြည်လိုက်တာစကုံဂိညာအတ္တဝိတ္တအဝိစ္စဒေါမနတဘာဘာကအပုဒ္ဒလာဓမ္မအမတော်ယုံဆိုလိုပဲလားနော်မြင်မြင်ချင်းဖြစ်သွားတယ်ဒါနဲ့ခန္ဓာကိုယ်ကိုယ်တော်ဆန်ကျော်ကြအဲ့ဒါမိန်းကြီးကြည်လိုက်တဲ့ဆွမ်းယုံကြည်ရတာကောင်းဝင်ကြီးကမပြန်နေတော့ဘူးပါပြတော့ဇန်ချော့သွားပြီ။နောက်ဘိနေဝင်တာကောင်းဝင်ကြီးသွားလို့မရဘူး။ကြောင်းရောက်တော့အမင်းနဲ့မစားနိုင်။နောက်အိမ်ကိုလည်းမပြောစားလို့လည်းမဝင်ဆိုတာလေ။အမေတော့ခုခက်မှပေါ်လာတော့အဲ့ဒီကလေးကတော့ပေါ်လာတဲ့စကား။နောက်အိမ်ကိုလည်းပါလာတယ်မပြောဘူး။စားလို့လည်းမဝင်ဘူး။ခမင်းလည်းမစားနိုင်တဲ့ဒီတိုင်းတပည့်ကြီးပြတ်တာ။အဲ့ဒါနဲ့ရတဲ့ရင်နားတော်မရောက်တာတော့မိကြီးတောင်းနေတာမိတောင်းနေတာစက်ထုတ်လိုပင်ကတောင်းလာတာက
ยาละมีเก่าเนาะแล้วละเช่นเนี่ยถ้าเสียเนาะเช่นเนี่ยถ้าเสียแล้วมาเนี่ยถ้าเสียที่เดือนเนี่ยอยากเป็นลุงเนี่ยขึ้นมาดีกว่าที่จะสงสัยจิไล่ต่อแล้วมันเนี่ยแม่นน่ะเนี่ยพี่รอเสียยาที่สั่นช่อตัวนี้กินอยู่ยังขึ้นแต่ตัวเจ้าอาชีพได้บาลูเนี่ยเปล่าลูกค้ามาลั่นจ้องไปเลยเนาะอีลาเหมียวไปลูกไปเลยเชียงเนี่ยก็ตลอดเนาะงาတော့เนี่ยเว้ยไอ้โหลขึ้นโตตุ๋มมาไม่ย่านะขึ้นတော့บาลูก็ใกล้ดีโหลส่วนอาชีพเนี่ยตุ๋ยมีเดียยีเสร็จจักตุ๋มเลยยีเสร็จจักตุ๋มเลยเนาะอนิจจังมันตัดแต่อีเดียနေနဲ့တဏှာရရင်တော့တော့ဆိုပြီးတော့ခါရဲ့နော်အဲ့ဒါနဲ့ရေစက်ကြပြလိုက်ရောမိဖုရားကပညာရှိဒီဆရာရဲ့မိဘတော်ကလည်းသူကနော်ချော့ကြမှာတော့သူကစောင့်ရှောက်ကြတယ်အရှင်ရဲ့တွေ့တဲ့လူ့ဘဝဆိုတာလွယ်ရမှန်းလို့လေအိတ်တလုံးရှိဖို့လိုတယ်ဒီတိုင်းကြီးတော့မှာသွားတယ်ရှင်ပြန်တာအိတ်ကောင်းကြီးတယ်ခါတော့ဟောအမျိုးသမီးများဆိုတာနော်ဘယ်တော့အလေးသူပြုတဲ့နဲ့ပုံပေါ်ပဲဖြစ်ဖြစ်သူတို့ကိုနှစ်သက်တယ်ဆိုရင်လည်းရှင်ဘုရင်ကမှခြေောက်နဲ့ကံကိုဝင်ကလေးလူလူပဲเนาะအဲ့ပါကြားဟောတယ်ခိုင်းပါရမနာဘုပိကဆိုတာလွယ်ရမှာအိမ်တလုံးကောင်းကောင်းကြီးဆိုရှင်ဘုရင်ကတော့လည်းဒီယသိတိအိမ်ကြီးတလုံးတော့ပြီးပါအောင်เนาะမိမပြေရတာဖြစ်သေးဘူးဟောတော့ပြေလိုက်တော့မဖြစ်သေးဘူးစိုက်ဖို့ပြုတ်ဖို့လေရာလေးရေခွက်ကလေးပြေအောင်ဆိုတော့တော့အဲ့ဒါနဲ့ဘာကြီးဆိုင်ဖို့မျိုးစိတ်ကြီးပေါ့ပေါ့ရက်ပေါ့เนาะပေါ့ပြားကြီးခုတ်ဖို့တက်ဖို့ဓာတ်ကြီးတဲဖို့ပြို့ဖို့ချင်းအောင်လေအစင်းတဲ့တောင်းလိုက်တော့ဒီအညတမိနဲ့ကြည်ညူပြီးနေနိုင်ဖို့အေးเนาะအနာတော်တက်ဖို့မရဘူးတစ်ခုကြီးကြီးတစ်ခုဇယ်ဆက်တယ်လို့ခိုင်းတော့တန်ပြီးတော့ပြီပါဒီလောက်စိတ်ကြည်စရာကောင်းတာငါမသိတော့ဘူးဆိုပြီးတော့ရှင်ဘုရားတို့အညတမိတော့မိပြားကြီးခေါ်တော့အတူတူတော့နေနိုင်ရပါ။ဒီနေမိဒီရကိုနင်းနေပြန်ပြီးတော့သိမ့်လိုက်ပါတော့ကွာ။ငါတော့ပြန်လို့လဲမလို့ခြင်းတော့ပါဘူး။နေလဲမနေခြင်းတော့ပါဘူးဆိုပြီးတော့။အဲဒီငါတော့တဲ့ပဲလူတွေနေရဲ့အကျမ်းမှနေဖို့မသိတော့ဘူးဆိုပြီးတော့ဟော။ခင်ဗျားပြန်တန်းလာသွားပြီးတော့ဖတ်တယ်ရ။သူရနေမှုတဲ့ဆံပြန်ဝင်စားလိုက်တဲ့ခါဟော။လင်းညာလဲဘူးဆိုရ။ဒါတော့တမာပ္ပစနာဝတိပေါ့နော်အတုခါတော့အဲဒီကမှတမာပ္ပအစင်းနဲ့ပြင်ရပြီးတော့အဘိညာနော်တမာပ္ပဝင်စားပြီးတော့ကောင်းဝင်လာပြီးပြန်ပြီးတော့သွားတော့သူနေတဲ့ပြည့်အဲ့ဒါပါတော့ပြောချင်တာကတမာပ္ပစနာဝတိတမာပ္ပစနာဝတိပေါ့ပြောပါရစေတမာပ္ပစနာဝတိဘယ်ချိန်မှဆိုဘယ်နေရာမှဆိုပြင်းပြန်သွားဝင်စားနိုင်တဲ့ဆက်ရည်တက်တိရှိအောင်တို့ယောဂီတွေအတုခါဖို့လိုအပ်တယ်ဟုတ်တယ်အချိန်ကြီးရံလို့ဆိုတာလည်းကဒုက္ခကလာအချိန်ကြီးရောက်လာတယ်။နောက်အနေကဆိုတာမျိုးလို့ချက်သွားနိုင်တယ်။အဲ့တော့တကယ်မျိုးစုံဒီနဲ့အတေနဲ့ကျွတ်လာလို့ဆိုရင်ခုပါပဲ။အတေနဲ့တော့ဝင်စားပြီးတော့ကာဝယ်ရင်ကာဝယ်နိုင်။မကာဝယ်နိုင်တော့ရှောင်သိမ့်နိုင်အောင်ဘုဟုလိုအပ်တယ်။တို့ရှင်မောက္ကံကိုယ်တော်မြတ်ကြီးလက်ပူဇော်မှရလာပြီးတော့လောကံကိုလာတဲ့အခါမှာလုံးဝလောရှောင်နေတော့အဲ့ဒါဝတိပေါ့နိုင်ရည်တော်ဒီလိုရှောင်နေတာပေါ့ဗျတမာပ္ပစနာဝတိပေါ့အချိန်မလေးဝင်စားနိုင်အောင်လေ့ကျင့်ဖို့ပေါ့မလိုဘူးလားလိုတယ်ပထမဆင်းရဲနေတော့ဇာဝင်စားလိုက်ဇာကခါလာလိုက်ဇာရဲ့အင်္ဂါတွေဆင်းရဲလိုက်ကြာကျင်ပြီးတော့သူရပါတော့နေရာတိုင်းမှာအချိန်တိုင်းမှာပါတယ်လေလိုရင်လိုဆိုတာကအရိယာကို၄ပါးလုံးပါပေါ့ဗျာလက်ရောက်နေတဲ့ဝင်စားလေ့ကျင့်ဒီတိုင်းဟောရတယ်ထိုင်နေတဲ့ဝင်စားလေ့ကျင့်ဒီလိုက်သွားနေလို့လည်းတုံသွားရင်လည်းဝင်သားလေးချင်းကြီးလိုက်မတ်တက်ရနေပြီဆိုရင်လည်းဝင်သားလေးချင်းကြီးလိုက်ပေါ့အချိန်လေးတရားမျိုးဝင်သားနဲ့အောင်ပြင်းနေတော့ဝင်သားနဲ့လေ့ကျင့်တာပါလို့ပေါ့ဓမ္မပစ္စနာဝတိထိုင်ဓမ္မဒီထမရှိမလုံးနဲ့ပေါ့အဲ5နာရီ7နာရီလောက်ကနေအထုတ်လိုက်တယ်9နာရီပဲ7နာရီဆိုတော့တော်ပြီဘောပဲလုံးနဲ့မစားအဲ့ဒါကလေးတွေအတွေ့တော့လူကြီးအတွေ့ရောက်ရင်ပြေးသွားလို့မဟုတ်ပါဘူးထိုင်လည်းပဲရှိနေရမယ်ထိုင်လည်းပဲရှိနေရမယ်အငင်းမပြတ်လေ့ကျင့်နေရမယ်ဟောနော်အချိန်လေးနည်းနည်းရမယ်လေ့ကျင့်ကြည့်ရမယ်ဝင်စားကြည့်ရမယ်ဟောအဲ့ဒီလိုရအောင်လေ့ကျင့်ရမယ်ဒါကိုဘာလို့ပေါ့တမာပ္ပစနာဝတိတိုင်းနေရာတိုင်းကဝင်စားနိုင်ပြီဒါပေမဲ့အကြာကြီးကဝင်စားလို့မပြရဘဲအ
ဲ့ဒါပြတ်တာဖြစ်တယ်ဘုရားအကြာကြီးရှောင်နေတယ်အကြာကြီးဝင်သားနေတယ်ဘယ်ဟာဖြစ်တယ်အဲ့ဒီကတည်းကလေ့ကျင့်ဖို့လိုတယ်အဲ့ဒီမှာတော့ပြန်နိုင်ွက်ရအောင်လေ့ကျင့်နိုင်ွက်ဝင်စားနိုင်အောင်လေ့ကျင့်မယ်ပေါ့ဘုလိုလိုပထမနိုင်ွက်ဒိဋ္ဌာန်ပြီးတော့လေ့ကျင့်ဘယ်ဟာမိနစ်20လောက်နဲ့ပြန်လို့လာပြန်ထလာဇန်ကနေနော်ပြန်ထဟောဒီလိုမြန်မာလူစတဲ့ကနိုင်ွက်ပြန်ဒိဋ္ဌာန်အာကနော်ဇာနေဝင်မှာဟောတပြေးပြေးနဲ့ရတာနိုင်ဝင်ရတာကတဏှာရောငါဝင်စားမယ်ဟောလေးချက်ညာဝင်စားတယ်နော်ဝင်စားလေးချက်နဲ့အဲ့လိုဝင်စားလေးချက်နဲ့အချင်းကြားကြဝင်စားလေးချက်နဲ့အောင်သူကလေးချက်အချင်းကြားနဲ့လေးချက်နဲ့ရောအချင်းကြားကြီးကိုအလိုရှိတဲ့လောက်ဝင်စားလေးချက်နော်နိုင်စွာရှိတယ်အဲ့လိုရှိအောင်လည်းပဲလေးချက်ညာအဲ့ဒါကိုတဏှာပစ္စနာနော်ဟောပါတယ်ဟောအချိန်ကြာပြီဆိုတာအဓိဋ္ဌာနာဝတိဘောပြောပါတယ်အဓိဋ္ဌာနာဝတိဘောဒါလည်းလေ့ကျင့်ပါသုံးခုမြောက်လေ့ကျင့်ဖို့ဇန်လေးတစ်ခုရရဲဒါတော့ရပြီဆိုပြီးတော့လုံးလိုက်ပါဘို့ပြန်ပြီးတော့ပါတယ်လေလေ့ကျင့်ရမယ်ကိစ္စရဲ့အရှိတော့ပထမပါလို့လေ့ကျင့်စေမြမှုနဲ့လေ့ကျင့်ဒုတိယပါတယ်အချိန်တိုင်းနေရတယ်เนาะဝင်စားနေအောင်လေ့ကျင့်ခုတက်ရပါတယ်အကြာကြီးရအောင်လေ့ကျင့်ကြပါရောအကြာကြီးအောင်လေ့ကျင့်အဲ့တော့ဒိဋ္ဌာနဝတိဘောလို့ခေါ်တယ်။ကဲအကြာကြီးတော့ရပါပြီ။နောက်ပါလို့ဘုရား။အရေးကတော့ကြီးနေပြီဗျာနော်။ကိစ္စကတော့ဘုရားပုံနေပြီတော့မဟုတ်နော်။တဏှာအစီဝင်ဖြစ်နေပြီတသောတရားကိစ္စအဲ့ဒီဟာဉာဏ်ကထလို့ဉာဏ်သိမှုဖြစ်နေတဲ့ဉာဏ်ကဝင်စားကောင်းနေလို့ရှိနေတယ်ဗျာ။ထလို့အချိန်နဲ့မထောက်အဲ့တော့လိုတဲ့အခါမှာထနိုင်အောင်ပေါ့ငါဘယ်လောက်ဝင်စားမယ်ပေါ့ဥပမာဆိုရပါတော့နေဆုံးဖုံးပွဲကနေကိုပါတိလာကလည်းခံယူထားတဲ့ဒုရုံတိပြောပါတယ်နော်အဲ့လိုဆိုရချင်းဆက်တနာရီဝတိုင်ငယ်5မိနစ်လိုတော့မှနော်ဒီဆံကထမှာဖြစ်ပါဦးဒါမှဆက်တနာရီဆုံးစားဆုံးဖုံးပွဲလို့ရတယ်သူကဝင်စားလိုက်တာအကြာကြီးဝင်စားလိုက်တာဆက်တနာရီလည်းမထတနာရီလည်းမထလို့အဲ့ဒီနဲ့ဆုံးတာပေါ့လားကြာနော်အဲ့တော့ထားတဲ့အချိန်မှာထနိုင်အောင်ဒါလေ့ကျင့်ဖို့လိုသေးတယ်အဲ့ဒါကိုဝုခန္ဓဝတိဘောလို့ခေါ်တယ်ဗျာဝုခန္ဓလေကျင်းကြီးအာဒီခဏမိနဲ့ဝင်သွားမယ်ခဏမိနဲ့ရတာအများကြီးနဲ့ကြော်သွားတယ်သုံးပုံနဲ့လုံးနေတယ်ဒါပြကြမှုဖြစ်တယ်ဒါကပြန်လေကျင်းများနေရပြန်လေကျင်းဩဒီချိန်မှာသာဒီချိန်ကမှဝင်သွားပြီခါစားတယ်နဲ့ပြည့်ပြည့်ကြရရအောင်လေကျင်းတော့ခဏမိနဲ့ရပြီပေါ့ဗျာလေကျင်းကြီးကနိုင်ွက်နိုင်ွက်ဝင်သားပြီအလိုပုံမရှိခါနိုင်အောင်ပါဒီလိုတော့အိတ်ဆုံးเนาะအဲ့တော့ဟောတာနာသင်္ကန်းစွာပေါ့လေတတ်မှတ်ထားတဲ့အဖြစ်ကြီးကြီးကျယ်ထနိုင်အောင်လေ့ကျင့်တာကိုပါလို့ခေါ်တယ်ဘုထာနာဝတိဘောဒီမှာလေးမျိုးเนาะစေဉ္ဇနာမျိုးနဲ့ဆိုင်5မျိုးပထမဆုံးပါလေဇာဝင်စာအင်္ဂါကိုစေဒုတိယပါလေအချိန်မရွေးနေရာမရွေးဝင်စားနိုင်အောင်လေ့ကျင့်တတိယပါလေအချိန်အရာကြီးရအောင်လေ့ကျင့်စတုဒ္ဒပါတယ်လေတတ်မှတ်ထားတဲ့အချိန်မှာပွက်တိဇံကနေထနိုင်အောင်လေ့ကျင့်လို့ဟောအဲ့ဒီ၅မျိုးပေါ့နော်၅မျိုးဆိုတာပြစ္ဆောကနာနဲ့အဝဇ္ဇနာဝတိဝန္နကုကတော့သဘောထားယူတဲ့အကြောင်းတစ်မျိုးနဲ့ယူလိုက်တယ်နော်ဒါ၄မျိုးလေ့ကျင့်ရမယ်အပြန်ပြောမယ်ဇံရဇံဝင်စားနိုင်တဲ့ဆိုင်ပတ္တိရှိလာပြီဆိုတဲ့ပုဂ္ဂိုလ်ဒီကတ္တမဇံကိုဝင်စားပြီးတိုင်းဝင်စားပြီးတိုင်းပါလို့ရမယ်စင်ကျင်ရမယ်ဘာလို့စင်ကျင်ဇံရဲ့အင်္ဂါရကိုစင်ရမှာဟောဟုတ်ပြီအဲ့ဒါစင်ရင်ဘုရားကျင့်နိုင်နေသွားပြီလားဒုတိယပါလေ့ကျင့်ရမယ်အချိန်မရွေးနေရာမရွေးအနည်းငယ်ဝင်စားနိုင်တဲ့နိုင်အောင်လေ့ကျင့်ရမယ်အဲ့ဒီအချိန်မရွေးနေရာမရွေးအနည်းငယ်ဝင်စားနိုင်တဲ့ဆက်ရတတ်ပြီရှိပြီဆိုရင်တတိယပါလို့ရမယ်အချိန်အကြာလေးဝင်စားနိုင်အောင်လေ့ကျင့်တစ်ခါလေး၅မျိုးလို့သွားမလို့ပြကြတာပေါ့အခြေအနေဝင်စားနိုင်လို့ကြွကြံနိုင်နေပါပြီဆိုရင်လေးခုမြောက်ပါတော့မလဲသမ္မာထားတဲ့အချိန်မှာအလိုလိုမရှိထနိုင်အောင်လေ့ကျင့်ပါဇန်ကထနိုင်အောင်လေ့ကျင့်လေးညုံတော့အဝဇ္ဇနာနဲ့ပြေသောကနာဖွဲ့ထုတ်လိုက်အောင်ဝတိဘောငါးခန်းဒီလိုဖြစ်သွားတယ်ကဲဝတိဘောငါးခန်းကအဝဇ္ဇနာဝတိဘောပြေသောကနာဝတိဘောသမ္မာပစ္စနာဝတိဘောဣဒ္ဓာနာဝတိဘောဘုခာနာဝတိဘောပြန်ပြောမယ်
ที่บ่งมาได้ในเรื่องเชิงบุคคลได้ยกย่องว่าเป็นเราที่เด็กปัจจุบันสั้นยาชีวะอัตโนมูลเนี่ยเว้นจากเรื่องเชิงบุคคลลูกเดียวเลยนะจ๊ะอันโตแต่กูอันนี้เป็นยาเจ้าที่วางตัวมาลุ้นดีพอได้เดียวน่าเล่นน่าเล่นจะบาสีน่าเล่นดีเล่นเล่นไปเลยนะเชิงต้องไหนจะบาสีไหนนะเชิงต้องไหนที่อะไรยาวแต่วันนี้เส้นเส้นยันเส้นเส้นยี่เจนี่เจ้าสาวเลวาเดีย